စတို့ကဖိနှိပ်တာတွေရက်စက်တာတွေရောက်မာတာတွေတက်ဖြတ်တာတွေကဟိုဘုဘရောက်တဲ့အခါမှာတို့အဲ့ဒါမျိုးအဲ့ဒါတွေကိုလည်းဖော်ထုတ်မှာလည်းတို့ကြောက်တဲ့အတွက်ဒီ password ရုံးတွေကိုပိတ်ပြီးတော့မှတသက်မဲ့ဟိုလူတို့ရောဒုက္ခရောက်လူငယ်တွေကိုတသက်မဲ့ဒုက္ခရောက်အောင်လုပ်တယ်လို့ပဲမြင်နေပေါ့နော်မပြေရရချင်းနေတဲ့ပြပရဲ့ဟိုအချင်းတွေပေါ့လောက်ကိုင်းခုနလူနေမှုစင်တန်းအားလုံးကကွာခြားသွားပြီးတော့ဒီဟိုစစ်အာဏာရှင်ရဲ့ရုပ်ဆက်ရုပ်ရုံမှမှုတွေကိုဟိုပို့တိမှလည်းအကြံဖက်အာဏာရှင်တွေကကြောက်တယ်နောက်တစ်ခုသူတို့ရဲ့ခုနပြည်သူလူထုကဖိနှိပ်တာတွေရက်စက်တာတွေရုံမာတာတွေတက်ဖြတ်တာတွေကဟိုဘုဘရောက်တဲ့အခါမှာသူတို့အဲ့ဒါမျိုးအဲ့ဒါတွေကိုလည်းဖော်ထုတ်မှာလည်းသူတို့ကြောက်တဲ့အတွက်ဒီ password ရုံးတွေကိုပိတ်ပြီးတော့မှတသက်မဲ့ဟိုလူထုကဒုက္ခရောက်လူငယ်တွေကိုတသက်မဲ့ဒုက္ခရောက်အောင်လုပ်တယ်လို့ပဲမြင်နေပါတော့ကျွန်တော်အနေနဲ့ကတော့ဗျာဒါဟိုနိုင်ငံသားတယောက်ပြည်သူတယောက်ကအခွင့်အရေးကိုဒါကျုံးဆိုင်ပြနေပိတ်ပင်ဟန်တားလိုက်တာလို့ပဲကျွန်တော်တို့မြင်နေဗျသူတို့ရဲ့အကြောင်းပြချက်တော့ရှိတာပေါ့ဗျာဒီစက္ကဆရဲ့အကြောင်းပြချက်ကတော့အစ်မြင့်တင်ဖို့အတွက်လို့ပြောတာပေါ့သူတို့ဘက်ကတော့ဒီတခြားရွယ်ချက်ရှိလို့ပိတ်လိုက်တာပဲနေမှာပါညီပညာအစ်မြင့်တင်ခြင်းလို့ဒီ passport ဒီဟိုယာယီရက်တယ်ဆိုပြီးတော့ပြောတယ်ပေါ့လေဟုတ်ပြီအစ်မြင့်တင်ဖို့ဆိုတော့ဘာလို့အစ်မြင့်တင်ပါလဲဒီလိုအဆဆရရအကုန်လုံးအဖက်ဖက်ကနေပြီးတော့စုတ်ယုတ်နေတဲ့ချိန်မှာသူတို့အစ်မြင့်တင်မယ်ဆိုတဲ့အကြောင်းပြချက်ကြီးကတော့ဗျာဒါတွေးကြည့်လိုက်ရင်ဘယ်ဟာအတွက်ဘာကြောင့်မြင့်တင်ခြင်းလဲဆိုတော့ဒါဟိုအသိသာကြီးပါဒီလိုပဲပြည်သူလူထုကိုအများရန်ဘယ်လိုဖိနှိပ်ရမလဲဆိုပြီးတော့ပဲအများရန်တွေးနေတဲ့အကောင်းနေဆိုတော့ဒီတိုင်းပဲသူတို့စိတ်မတင်မတင်သလိုအများရန်ဒုက္ခပြင်းနေအောင်ပါပဲဟိုကျွန်တော်တို့မှာဘာပြင်မှာဖြစ်နေလဲလူခွင့်ရချိုးဖောက်ခံရတာတွေဟိုဆက်စပ်ရလို့မျိုးဥပဒေနဲ့မညီပဲနဲ့အဲ့တော့လောက်ချင်ရလောက်တာတွေကိုကျွန်တော်တို့ပြည်သူလူထုကခံစားပြီးတော့ကျွန်တော်တို့ကအများအားဒုက္ခရောက်နေပါလေ။ဥပမာဆိုဗျာဒီနိုင်ငံသားတယောက်ကဒီ password နဲ့တရားမရှိ password ထွက်ခွာတဲ့ကိစ္စကဟိုပိတ်တရားကဘာမှအကြောင်းမရှိဘူး။ရာကြီးရဆိုင်ရလည်းမရှိဘူး။လုံးလုံးနေရလုံးနေရပေါ့။ဒါပေမဲ့လို့ဒီဘက်မှာကျတော့ကျွန်တော်တို့တွေ့နေရတာဟိုမနေ့ဆိုရင်အတော်ကြီးရဟိုဒီအစိုးချွေကာလမှာတော့မနေ့၄ချိန်တော့သွားကြည့်လို့ရှိရင် password ရုံကလူတွေအုံခဲနေတာပဲတချို့ဆိုလို့ရှိရင်အဆောင်တွေတော့လာနှားနေပြီးတော့အဲ့တန်းစီရတဲ့ဟာမျိုးဖြစ်တယ်ပေါ့နော်။ပုံမှန်မဟုတ်တဲ့ဒီအချက်တဲတွေဖြစ်တဲ့ကတည်းကဒီ password ရုံမှာလုံးတဲ့လုံးလုံးကြီးတွေကဒါတို့တကယ်တမ်းကိုကြည့်ကြည့်ရမယ့်ကိစ္စအရရောတို့တကယ်လုံနိုင်လားမလုံနိုင်ဘူးလားဆိုတဲ့ဟာတွေပေါ့ဗျာဒီအကြက်ပဲစစ်ကောင်စီကတို့ဆက်ကျင်တဲ့သူတွေကိုဖိနှိပ်နှိပ်ကုန်နေတာဆိုတော့ဟိုဒီစီးရီးယားနေဆိုလို့ရှိရင်လည်းဒါအကြက်မဖက်အာဏာသိမ်းပြီးကြတဲ့စစ်အာဏာသိမ်းပြီးကြတဲ့ဒီစီးရီးယားနေကစစ်ကောင်စီကအုပ်ချုပ်ရေးကိုမလဲပတ်နိုင်အောင်ဟိုကြားကြံပေးထားတော့အဲ့မှာဘာဖြစ်လဲဆိုတော့စစ်ကောင်စီကဒါကိုအညှိုးထားတယ်ပေါ့နော်ပြောရင်လားဝင်နေအားမမျှတာပေါ့နော်ဝင်နေအားမမျှတာပေါ့တကယ်တမ်းကျတော့ဗျာလူတွေကဘယ်လောက်ပဲတန်းစီတန်းစီသူ့ဌာနတွေသူ့ဌာနတွေပုံမှန်လုတ်သွားနိုင်ချိုးချက်သွားရင်ဖြစ်နိုင်တာပေါ့ဒီ password လုတ်သေးတဲ့ကိစ္စတွေကဟိုလုံးလုံးလုံးကြီးတွေဘယ်လောက်ရှုပ်ထွေးနေတာလဲတစ်ချက်ကတော့စဉ်းစားရမှာเนาะလုတ်ထွေးလုံးကြီးတွေမရှုပ်ထွေးမယ်နဲ့ one shot စားပေးပေါ့ဗျာတနေရာထဲမှာလုတ်လို့ရတယ်ဟဲ့လားဆိုလို့ရှိရင်တော့ဒါမင်းများဆန်ဆန်ပေါ့ဗျာမမှန်ကန်တဲ့ချက်ချင်းထုတ်ပြီးတော့လုတ်ရရင်တော့ဆော့ချသွားနိုင်တာဒီနိုင်ငံကြီးလက်မှတ်ထုတ်ပေးမှာကြံ့သွားတဲ့တကူနိုင်ငံရေးထုတ်လုပ်တဲ့လူငယ်တွေဟာလာပြုံးနေထုတ်တော့အဟန့်တာဖြစ်သွားတာဟာတစ်ဖက်ကတော့ပြည်တွင်းမှာလုံခြုံရှားတဲ့အချိန်မှာဗျာဒါကပြည်ပရောက်သွားရင်ဒါတော့ပြည်တွင်းကိုမြေပြောင်းဝင်တယ်ဆိုလို့ရှိရင်ဒါနိုင်ငံရေးအဝင်တွေးလာတာဖြစ်တာပေါ့နော်အဲ့တော့ပြောရရင်တော့ဒီလိုလုံငယ်တွေဒီလိုလုံလို့မရတဲ့ရက်သွားတာမိသားစုကိုပြန်ပို့လို့မရတာကွာဒါကိုကျွန်တော်တို့ရဲ့တိုင်းပြည်ကိုလည်းထိခိုက်တာပေါ့နော်ဒီ passport ရုံးနေဟိုပိတ်လိုက်တဲ့အနေအထားမျိုးမှာအမ်ဒီကျွန်တော်တို့လူငယ်တွေဒီပြည်တွင်းမှာပို့ပြီးတော့ဒုက္ခရောက်တယ်နောက်တစ်ခုဒီဟိုတချို့ဆိုလို့ရှိရင်ဒီပတ်စံနဲ့လေတွေအိမ်တွေပေါင်းပြီးတော့မှအဒီမှာဟိုတင်တန်းတွေနောက်တစ်ခု password တွေလောက်တာတွေနောက်လိန်ဈေးတွေအကုန်လုံးဈေးစကားတွေအများကြီးကုန်ရခိုင်မှာအခုလိုမျိုးလောလိုက်တယ်ဆိုတော့ပြည်ရဲလူတွေလည်းဒုက္ခပိုရောက်တယ်အခုလိုမျိုးဒီ passport ရုံးနေပိတ်လိုက်တဲ့ခါမှာလူငယ်တွေပြည်ပထွက်ဖို့အတွက်သူတို့လုပ်မယ်ဆိုတော့ညှို့နှင်းချက်တွေရိုက်ချိုးခံလိုက်ရတယ်အဲထို့နည်းသူအာပြည်တွင်းထဲမှာအလုံးလက်မဲ့ဖြစ်နေတဲ့လူဒန်းစားအခြေခံလူဒန်းစားတရက်လုံးအတွက်တော်ဒုက္ခရောက်သွားတယ်အလုံးထွက်လုံးမဲ့လူငယ်တွေကတချို့ကပတ်စံမရှိဘူးလေမရှိပဲနဲ့ကျွန်တော်တို့ကျွန်တော်တို့အကြည့်တွေရှိပါဟိုပတ်စံတွေအတိုးနဲ့ချီးပြီးတော့အချို့ဆိုလဲပေါင်းရပေါင်းလုပ်ပြီးတော့ချီးရခါကျတော့ထွက်သွားပြီးအလုံးရတယ်ဆိုတော့သူကပြန်ဆက်နိုင်ကဲမဆက်နိုင်ရင်လဲဆုံးရာဆုံးကျွေးဝင်ပြီနောက်တစ်ချိန်ရဲ့တန်လျာအကြီးချက်ဖြစ်မဲ့အချက်တဲပေါ့ဗျာနောက်တစ်ခုကတော့ဗျာဒီပုံမှန်သွားဦးသွားရင်သွားကျင်တဲ့သူတွေရှိမှာပေါ့ဗျာကျမ်းမာရဲ့စိတ်ကူတာတွေပါလို့အပါဝင်အခြားလူမှုကြီးပွားရေးလုံးမဲ့သူတွေလည်းရှိရပါအဲ့ဒါတွေကအလွယ်တကူထွက်လို့မရဘူးဆိုတဲ့ခါကျတော့ဒါမှလည်းသူလူမှုကြီးအချက်တဲတွေပေါ့ကျမ်းမာရဲ့လူမှုကြီးအချက်တဲတွေအများကြီးဖိုက်တာပေါ့
ဒီလိုမျိုးပိတ်လိုက်ခြင်းအပြင်ဘယ်လိုပြဿနာတွေကြုံရလဲဆိုတော့ရွှေပြောင်းသွားလာမှုနဲ့ပတ်သက်ပြီးတော့မှလူကုန်ကူးမှုတွေကျွန်တော်တို့ဖြစ်လာမယ်တရားမဝင်နေဆက်ဖြစ်ကြုံပြဿနာတွေဒါကြုံတွေ့ရမယ်ပေါ့နော်အထုံးနည်းတို့ကြောင့်ပြည်တွင်းထဲမှာလဲလာရှိုးဒီလောက်ကင်ပေါ့နော်မိုင်းလာကိုကန့်တဲ့ဓာတ်တွေမှာကျွန်တော်တို့တရားမဝင်သွားရောက်လုပ်ကင်နေဟာတွေဖြစ်လာမယ်အဲ့လိုသွားရောက်လ
ပေါ့နော်ဆိုတော့စုပ်ပြတ်တဲ့နေရာဒီစစ်ကောင်စီရန်နေရာတကူကပုံပြီးစုပ်ပြတ်တက်သွားတယ်ပေါ့ဒီလိုလက်ပေးလက်ယူကိစ္စတွေကြောင့်ခဲတရတော့အများကြီးပဲပေါ့ဗျာဒီ passport လျှောက်တယ်ဟလာဒီနိုင်ငံကူးလက်မဲ့စောက်ချောက်တယ်ဆိုတာကတော့ဒါအကြောင်းမျိုးမျိုးရှိတယ်ဗျာဘာအတွက်လဲပညာရေးအတွက်ရှိမဲဟလာကျန်းမာရေးအတွက်ရှိမဲအဲဒါမှမဟုတ်လဲဟိုစီးပွားရေးပေါ့ဗျာအလုပ်လုပ်ဖို့အတွက်ဟိုတမန်နိုင်ငံမှာသွားလုပ်လုပ်ပြီးတော့ဒီမိသားစုတဲ့ဝင်ဝင်ရှာဖို့ရှိရင်ရှိမဲပေါ့ဗျာဟုတ်ပြီဒါမှမဟုတ်လဲအပျော်ပါအတွက်ရှိရင်ရှိမဲဒါမှမဟုတ်လေကျွန်တော်အခုလက်ရှိနိုင်ငံရေးခင်းကျင်းပေါ့ဗျာအခုအာနာတိန်ထားတဲ့စကားဆာအစိုးရဒီအပေါ်မှာမယုံကြည်လို့နော်အပြင်ထွက်ပြီးနေမယ်ပြည်ပမှာရွှေပြောင်းပြီးနေမယ်နော်ပြည်ပမှာခြေချပြီးနေမယ်ဒါတွေအတွက်လည်း passport လျှောက်ပြီးတို့တရားဝင်ထွက်သွားဖို့အတွက်ဟိုလုပ်တဲ့လူတွေလည်းရှိမှာပေါ့နော်ဒါတွေကိုအကုန်လုံးပိတ်ပင်လိုက်တယ်ဆိုတော့အခက်ခဲတွေကအများကြီးပေါ့ဗျာအဲ့တော့အကျိုးသက်ရောက်မှုတွေကတော့အခက်အခဲတွေအကုန်ဖြစ်တာပေါ့ဗျမိသားစုလိုက်ပေါ့မိသားစုလိုက်ခက်ခဲဖြစ်သလိုတဝူးချင်းစီလိုက်တဲ့ခက်ခဲဖြစ်မယ်ဟုတ်လားနောက်ဆုံးနိုင်ငံတော်အဆင့်ထိပါတာခက်ခဲတွေကတော့ဖြစ်သွားမှာလို့ပါဆိုရောင်ကပိတ်ချလိုက်တော့ညီမတို့လုံးဝစစ်တမ်းကြောင်းနေမယ်ဆိုပြီးတော့လေတို့ကပိတ်ချလိုက်တော့ညီမတို့လည်းကြုံမပြေဘူးညီမတို့ကကြတော့ဒီရောင်ကနေမွန်ရံကိုပြန်တော့အရောက်ခက်ခဲပြီးအကားကားတွေကလည်းကုန်တယ်လေနောက်ပြီးတော့ဒီညီမတို့ကကြတော့ passport အခုကကြတော့ passport ရှိမှ agency ကလက်ခံတော့မှာဆိုတော့ညီမတို့ကလုံးဝကိုအလုံးရှာမရတော့တဲ့အခြေအနေရှိရပါတော့ဟုတ် passport မရတော့ဘူးဆိုတော့ကြတော့လေအီ passport ရောင်ကဘယ်ချိန်လောက်ပေးမလဲဆိုတာညီမတို့အနေနဲ့အတိအကျလည်းမသိဘူးညီမတို့အခုအချို့ agency ဆိုလို့ရှိရင်လည်းလေဒီ passport ရှိတဲ့လူကမှပဲ interview ဖြည့်ဖြည့်ခွင့်ပေးရလို့ fountain ခွင့်ပေးရလို့ဆိုလို့ရှိရင်ညီမတို့က passport မရှိတော့လေ။ဒါညီမတို့ရဲ့အလုပ်ကင်ခွင့်လမ်းကြီးအကုန်လုံးပိတ်သွားတဲ့လူပေါ့ဗောနော။ passport ကမရှိတာညီမတို့ fountain ခွင့်တော့မရတော့ဘူးလေ။အဲကြောင့်မလို့ညီမတို့